အားလုံးမင်္ဂလာပါရှင်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူစိတ်ထွားအကာရေးသားကြတဲ့တမှုတရားဆိုင်ရဲ့စသိန်းပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်မနက်9နာရီမှာရှေးမော်တာပြင်မဲ့ဆက်စရာနဲ့သူ့တပည့်လေးယောက်တို့ရောက်လာရာဒေါက်တာအောင်ကျော်ဦးကတအိမ်လုံးလဲလှယ်ဖို့လိုတဲ့ရေပိုက်တွေကိုလိုက်ပြလေရယ်ဆန်အိမ်အောက်ထပ်ရှိအခန်းအချို့မှာတော့ခတ်ပိတ်ထားတာကြောင့်ရေပိုက်ပြင်မဲ့သူတို့မှဝင်ကြည့်လို့မရအခန်းသားရေပိုက်တွေထားတာပဲဒီအခန်းတွေမှာဘေးစင်းတို့ရေချိုးခန်းတို့ရှိရမလားအထဲမှာရေတစက်စက်ကြတယ်ကြားနေရတယ်ရေပိုက်စိတ်နေနေတူတယ်ဒီအခန်းထဲကပိုက်ကောမလဲဘူးလားဒီအခန်းအတော့မပြုတ်ပါဘူးဒါကြောင့်ရေပိုက်လည်းလဲမနေတော့ကဲလားအပေါ်တက်ကရေပိုက်တွေကိုတွားကြည့်မယ်ကလျာကြီးဒီကဆရာကိုကိုတို့အိတ်ခန်းကြီးကရေချိုးခန်းနဲ့ဝင်တဲ့ပိုက်တွေပြင်ဖို့ခေါ်လာတာကဲဆရာကောင်းထက်ကြီးလာဒေါက်တာအောင်ကျော်ဦးဟာစက်ပြင်ဆရာနဲ့တပည့်ဖြစ်သူကိုခေါ်ပြီးတော့အိတ်ခန်းကြီးရဲ့ကိုတကားဖွင့်ဝင်သွားတယ်။ဒေါက်တာအောင်ကျော်ဦးနောက်ကလိုက်ဝင်ဖို့ဟန်ပြင်းရင်ဆက်ဆရာကောင်းထက်ကနန်းကလျာကိုအံ့အားတသင့်လှည့်ကြည့်တယ်။နန်းကလျာလည်းမျက်လုံးအဝိုင်းသားနဲ့ကောင်းထက်ကိုငေးကြည့်နေပြီးမှချက်ချင်းမျက်နှာလွှဲပြီးစဉ်ကြက်အလံတိုင်းလေကားအဝစီကိုရှောက်လန်းသွားတော့တယ်။နန်းကလျာမှာထိုနေ့ညမှာလည်းရှမနေ့ညအဖြစ်မျိုးကြုံရတယ်။နောက်လည်းနေလည်ခင်မှာသူမရဲ့နားနေခံထဲမှာတယောက်တည်းရှိနေစဉ်ရှင်ထဲမှာမြူသိပ်ထားသမျှကိုပြောမယ်သူမရှိရကြအိမ်မတန်းကိုရေးပြီးတော့စတင်ရင်ဖွင့်ပြီးရောတယ်ဒီမြပုံနမီဆန်အင်ကြီးမှာကြုံတွေ့နေရတဲ့ဖြစ်ရပ်တွေကထူးခြားတဲ့အကြောင်းအရာတွေကိုကြုံလာရေးထုတ်မှတ်တမ်းတင်ရင်စိတ်သက်သာရအောင်ရှာဖွေနေတော့တယ်ကောင်းကောင်းမြတ်ပုံနမီဆန်အင်ကြီးမှာရေမော်တာပြင်ပြီးရေတွယ်ပိုက်တွေရဲ့အချို့တပည့်မောင်စိုးဝင်တဲ့အတူပြုတ်ပြင်ပေးနေရတုံးရမြောက်ခဲ့ပြီးရနာအိမ်ပေါ်တဲ့အိတ်ခန်းကျယ်ရာရေချူခန်းကရေပိုက်ဟောင်းကိုလဲလှယ်နေစင်မှာနောက်ဘက်ကခေါ်တန်းကြောင့်ကောင်းထက်လဲကြည့်လိုက်တယ်။ကလျာမိကလျာအေးဟိုနေ့ကလည်းညို့ငါမမေ့ရဲ့ဟာငါယောက်ျားရှိမှမို့ညို့မခေါ်လိုက်တာ။ငါလည်းညို့ဒီလိုအနေထားမျိုးတွေ့လိုက်ရတော့ရုတ်တရက်မယုံနာဖြစ်ပြီးတော့မခေါ်ရဲတာ။ညို့ကတထိတ်ကြော်ကြီးဖြစ်နေရအောင်။ခုလိုတွေ့ရတာအယံဝန်းတာတာပဲ။ငါရဲ့ဘဝရွှေလောင်ချိုက်နေရကျေးသားလေးလိုပါပဲဟာနောက်တော့အေးဆေးပြုတ်ပြမယ်ငါမှရင်ဖွင့်စရာလိုမရှိဖြစ်နေရောနင်ဒီရောက်လာတော့အတော်ပဲငါရင်ဖွင့်ရတော့မယ်ထို့စဉ်အိတ်ခန်းရဲ့တကားမှာရုတ်တရက်ပေါ်လာသူကတော့ဥနန်တော်ပဲဖြစ်လေနန်းကလေးကကြောခန့်အနေထားမို့ဥနန်တော်ကိုမမြင်ရနင်ရောမိမရနေပြီလားရှိစားတော့မရှိသေးဘူးသူမတို့စိုက်ကြည့်နေတဲ့ဥနန်တော်ကမျက်မှောင်ကျုပ်လိုက်မိတယ်မနေ့နေ့လည်းကကိုမမန်းချင်တွေပဲတွားနေရောစက်ပြင်းစရာနဲ့ကလေးကရောဝင်စကားပြောတယ်လို့ဥနန်တော်ကပြောတယ်။ဘာဖြစ်လို့တင်းရင်တနည်းဖြစ်ရလဲ။အိုးကောင်းကောင်းကသစင်းယောက်ျားမှမဟုတ်ပဲ။သူနဲ့ကလေးကတရွာရဲသားငယ်တငယ်ချင်းတွေ။အော်မင်းကအောက်ကိုရတာလို့ငါ့ကိုမာရီကျော်ကိုပြောနေရလား။ဒီလောက်ရွှေပေါ်မြတ်တင်ထားတာမှကလန်ကဆန်ဖြစ်ကျင်သေးလား။ဘာလဲရွှေပေါ်မြတ်တင်။အဲ့ဒီရွှေပေါ်မြတ်တင်ဘဝရောကျမမလို့ချင်တော့သိလား။ဒီအိမ်ကိုရောက်ကြတာကျမမုန်းကျက်နေခဲ့ရတာ။ရွှေဘုံမှာဆန်နေရပြီ။ဗမာလဲပျော်ရွှင်မှု။ဗမာလဲအိမ်တော်ရဲ့ဒုက္ခ။တိတ်ဆိတ်ပြက်တာ။ဒီပွားကြီးကိုတိတ်ဆိတ်ပြက်တယ်သိလား။အော်၊မင်းကရွှေဘုံမှာဆန်နေရတာမပျော်ဘူး။စိတ်ပြက်တယ်ပေါ့။ဟိုဆက်ဆရာအဆုပ်ပလုတ်ကောင်နဲ့ကြတော့ရီလာမောလာနဲ့မပျော်စဘူးပျော်နေရပေါ့ဟုတ်လား။ဟုတ်တယ်။အဲ့လိုဘဝတူချင်းပဲကောင်းတယ်။ဖဲမှုရရွှေကော်စောနဲ့နေရပြီ။အတိတ်ပဲမရှိဘောဖြတ်တန်းနေရတဲ့ဆိုင်တော့သူနှစ်ကိုတဲဥပြင်မှာနေပြီးတော့တာကျင်ရွေးဘဝမျိုးပဲ။ဖိမင်းကလေးမဆိုလူလားမှာပဲ။ပိတ်ကောင်းတယ်။သစ္စာမဲ့ရဟာတွင်နင်တို့ဘလောက်ထိသစ္စာမဲ့မလဲဆိုတာတွေ့ရအောင်လှုပ်ထားလိုက်အောင်မယ်ဒီမှာကလေးမှမင်းမောင်ဦးဆက်ပြီးတော့ဒုက္ခမပေးချင်ဘူးဟိုနေ့ကပြဿနာဖြစ်ပြရတာမှမင်းကဟိုဆက်ပြင်းတဲ့ကောင်နဲ့ဆက်ပြီးတော့ပျော့ပြေလုံးတင်အောင်စင်ကျင်တဲ့ကိုကလင်းရှိမရဖြစ်နေပြီလေတခြားယောက်ျားတွေနဲ့ရောရောနော်နော်မနေသင့်ဘူးနောက်ထပ်တည့်ရချားတဲ့နေ့ညနေဆောင်ကာလဒေါက်တာအောင်ကျော်ဦးမမန်းချက်ပကပြန်မလာမီအိမ်ပေါ်တက်လာတာဆောင်မှာဦးနန်တော်ကအနန်းကလေးအောင်ဩဝါဒခြေတော်တယ်ဒီမှာဦးနန်တော့လင်းရှိမရရပါလေလာပြောမနေပါနဲ့အခုဟာရှင်ခုံတိုက်လို့ဖြစ်ရတဲ့ကိစ္စသိလားကျမကဘာလုပ်နေလို့လဲလင်းရှိမရဖြစ်နေပြီတော့အခြားယောက်ျားနဲ့ရီရွှုံးဖက်ရွှုံးပျော်ပြေလုံနေတာမသိတော့ဘူးကွယ်မင်းဟာမောင်ဦးရဲ့တရားဝင်မရပဲတစ္ဆာမဲတာမောင်ဦးကတိတ်မုံတယ်ဒါကြောင့်မင်းတစ္ဆာမမဲမိစေနဲ့ဦးနန်တော်ကခတ်ထန်စွာပြောပြီးတော့အိမ်ထဲဘက်ကိုလှည့်ဝင်သွားတယ်နန်းကလေးကနောက်နေ့တွေမှာလည်းမခံချင်တဲ့စိတ်နဲ့ကောင်းထက်ကိုပလူပလဲပို့ပြီးတော့ဆက်ဆံပြနေတယ်။ရှေမော်တာကိစ္စရေပိုက်ပြုတ်ပြင်တာတွေပြီးဆုံးပြီးတော့ကောင်းထက်တရားဆန်အင်ကြီးစုမလာတော့တာနန်းကလျာရဲ့အိမ်တော်ရအိဆက်မြဲအိဆက်လျက်နန်းကလျာရဲ့မတန်ရဒီနေရာမှာပြီးဆုံးသွားလေရောတယ်။ခင်ဝင်းဝါပကြီကားကိုရေးဆွဲနေတာကိုရက်မြောက်ပြီးဒေါ်ရှင်ပုံနမီရဲ့ရုပ်တွင်မှာရှုပ်လုံးပေါ်လာပြီးဖြစ်ပြီးနေရန်ကပ်ပကြီကားရဲ့ရုပ်တွင်နဲ့
ူးရည်ရဲ့ပကြီကားရဲ့ရုပ်တွင်တော့တထရာတဲ့တူနေလေရာမကြခဏကြည့်ရှုတဲ့ထောက်တာအောင်ကျော်ဦးမှာသဘောအကျကြီးကြလေရဲ့တော်လေကိုဦးရန်ကိုလေးငါရဲ့သွားမလို့တဲ့ဘာမှအောင်မလဲဦးလေးထိုးစီမဆက်ရှိရမအောင်မလားအော်မောင်ဦးရန်ကိုပြန်မလို့လားဒါဆိုတော်လေးရောခဏပြန်လိုက်လို့ရမလားတော်လေးကလည်းဒီမှာဝုန်းဝါကိုတယောက်တည်းထားမလို့လားဒီမှာအိတ်စက်လုံးကြုံပြီးတော့အဆင်ပြေနေရပဲငါတို့မရဲ့မိမအဖို့အနေနဲ့ဝါစီတို့အိပ်ပန်တို့လည်းရှိနေရပဲဟာနေဦးလေးနဲ့ပတ်သက်ပြီးတော့တော်လေးအိမ်မက်တွေမကောင်းလို့ညီရဲ့ပကြီးကလည်းနောက်ထပ်16ငါးရက်လောက်ကြာအောင်ပါမလားမောင်ဦးဒီပြန်လာတော့တော်လေးပြန်လိုက်လာမှာပေါ့ရပါတယ်ဒေါ်လေးလိုက်ချင်လိုက်ခဲ့လေဒီမြပုံနဲ့မိမှာမဝတော့ကစိတ်မချစရာဘာမှမရှိပါဘူးထောက်တာအောင်ကျော်ဦးနဲ့ဒေါ်ထားရွှေတို့ရန်ကုန်ထွက်သွားပြီးနောက်နေမှာမြန်ဟေဝုံရဲ့ဇီးနေဖြစ်တာကြောင့်မနက်စောမှာဝါစေးဣပန်တို့နဲ့မျိုးရဲကိုဦးနန်တော်စီစဉ်ပေးရမြင်းလဲနဲ့ခင်ဝင်းဝါလိုက်လာတယ်ဇီးရောက်တော့ဇီးထိတ်အချုပ်ဆိုင်မှာအင်းစီအမမို့ဇီးဝဲပြီးရင်ဒီအချုပ်ဆိုင်မှာဝင်ခေါ်ဖို့တော့ဝါစေးတို့မှာပြီးတော့ခင်ဝင်းဝါနေခဲ့လိုက်တယ်ဝါစေးတို့ဇီးရဲ့ဝင်သွားတော့အိုချစ်သွင်းရှိနေမယ်ကကစားအောင်တွားလိုက်လေဟောမိဝါပါလားလာထိုင်တယောက်ထဲလာတာမဟုတ်ပါဘူးနော်အိမ်ပေါ်ကမလေးတွေပါတယ်ဟဲ့သူတို့ဈေးဝက်နေအောင်လာတာအရေးကြီးကပြောချက်ရှိလို့ဟာတေချာနာထားခင်ဝင်းဝါသူမတွေ့ရှိခဲ့တဲ့နန်းကလေးအမှတ်တမ်းတွေကိုပြောပြလိုက်တယ်ဒီတိုင်းဆိုရင်အဲ့ဒီမြတ်ပုံနေမီဆိုင်ကြီးမှာကြောက်ရကောင်းတဲ့လိုဝက်ချက်တွေရှိနေရပေါ့ဟာငါဒီမျိုးတာဝန်ရရောက်နေဆိုတာလေအဲ့ဒီနန်းကလေးအပြောက်ဆုံးမှုနဲ့ဆိုင်နေရဒီလိုမန္တလေးကဒုတိယဆေးရုံအောင်ကြီးထောက်တာရနိုင်ဆိုတာသူ့ရဲ့တပည့်မှလည်းနန်းကလေးကပျောက်နေတယ်ပတ်သက်ပြီးတော့ဘဝင်မကြဖြစ်နေလို့သူ့ရဲ့မိတ်ဆွေအထက်မြမာပြီးပြလိုက်မင်းဦးအောင်ဆိုပြောပြတယ်။သူ့ရဲ့တပည့်မှလည်းနတ်စမနန်းကလေးကိုမြန်ဟင်ဝတ်တထိထောက်တာအောင်ကျော်ဦးကအလောက်ကနေထွက်ခိုင်းပြီးတော့ကြာကြာနာလက်ထပ်ယူသွားတယ်။အဲ့ဒီသူနာပြုဆရာမလေးကတနေ့တကြေးကနေအလောက်လာလို့တဲ့မိဘဆွေမျိုးမဲ့သူလေးလေမန္တလေးဆေးရုံမှာအလောက်ဝင်တာဘာမှမကြသေးဘူး။ထောက်တာနဲ့တွေ့ပြီးတော့လက်ထပ်ယူသွားတာ။နန်းကလေးအောင်ရွှေပေါ်မြတ်တင်ထားပေမဲ့မင်းကလေးကသူ့နဲ့နေရတာမပြောဘူးဆိုပြီးမြပုံနေမီဆန်ရနေပျောက်သွားတာတဲ့သူကမနဲ့အစိုးရထွက်သွားတာဆိုတော့အိမ်ကအိမ်ပေါ်ကောင်မလေးရောမသိလိုက်ဘူးတဲ့ထောက်တာအောင်ကျော်ကအဲ့လိုလာပြောတာနဲ့ထောက်တာရန်နိုင်ဆိုလဲလက်လန်းမိတဲ့လောက်တော့ကူရှာပေးပါတယ်အဲ့ဒါပြီးခဲ့တနေ့လောက်ကလို့ပြောတယ်လွန်ခဲ့တဲ့တလလောက်ကမှထွန်းလဟိုတယ်မှာစုံကြရင်ဆီယောင်ဝင်းထောက်တာရန်နိုင်ဆိုပြပြလို့ပလိန်မင်းဦးအောင်ဆိုတာသိပြီးဒီကိစ္စကရိုးတတမှဟုတ်ရဲ့လားလို့တန်တရားဝင်ခဲ့တာအဲ့ဒါနဲ့ပဲပလိမ့်မင်းကြီးကဆရာဝန်ကိုအမှုဖွင့်ခိုင်းပြီးတော့ဘသူ့တောင်းပေးရမလဲလို့စဉ်းစားနေတော့တို့ကလည်းရန်ကုန်အင်းစိန် CID ရောကနေမန္တလေး CID ရောကိုပြောင်းလာရတော့တို့ပဲတောင်းဝင်ပေးတာနန်းကလေးနဲ့တို့စိတ်တစင်စားနဲ့ငွေနည်းနည်းပါသွားတယ်လို့ပြောတယ်ဒါမဲ့မြတ်ပုံနမီကနေထွက်သွားတယ်လို့ပြောတယ်ဒေါက်တာအောင်ကျော်ရဲ့စကားကိုတော့တန်တရားဝင်ပြီးဘာဖြစ်လို့လဲဆိုတော့သူ့ရဲ့အမေဒေါ်ရှင်ပုံနမီကိုလည်းဒီလိုပဲအိမ်ရထွက်သွားတယ်လို့ပြောနေရပဲမလားတကယ်တော့သူ့အမေကမြတ်ပုံနမီဆိုင်ရနေထွက်သွားတာမှမဟုတ်တာသူကိုယ်သူဆွဲချိုးချပြီးတော့တက်သေးသွားတာပဲ။အိုးဘလို့ဘလို့ဆွဲချိုးဆက်တည်သွားရဲ့ဟုတ်လား။ဟုတ်တယ်မိဝါ။မြပုံနမီဆိုင်ကြီးရဲ့အောက်ထပ်နောက်ဖေးထမင်းဆောင်စာနာလက်ရပတ်အခန်းလိုတဲမှာဆွဲချိုးချပြီးတော့တက်သေးသွားတာ။နေပါအောင်။ပြီးတော့ငါ့ကိုအဲ့ဒါကိုဘာဖြစ်လို့အစရရမပြောရလဲ။မန္တန်ပြောရရင်တော့အဲ့ဒီအကြောင်းတွေကိုငါသိခဲ့တာရက်ပိုင်းမရှိသေးတဲ့ဟာ။ဒေါ်ရှင်မဏိပုံးတာပဲ။နှစ်ပေါင်း20လောက်ရှိသေးပြီလေ။အဲ့ဒီကိစ္စကိုမြန်ဟေဝင်မျိုးကန်လူဟောင်းနေလောက်ပဲသိတော့တာ။ငါမြတ်ပုံနမီနဲ့ပတ်သက်တဲ့အမှုကံရပြီဆိုတော့နောက်ကျောင်းရဆောင်ဝင်တွေကိုတေချာသိချင်လို့စုံစမ်းရင်းနဲ့ထောရှင်ပုံနမီရဲ့အမှုကိုအမှုကံအရာရှိအာယုအဖြစ်ကံခဲ့တဲ့ပလိအရာရှိဟောင်းယူတော်မိခဲ့ရတာဥတင်ဦးကတပြစ်ပင်စင်ယူပြီးတော့ရှမ်းပြည်ပိုင်းကသူ့စာတီမျိုးလေးမှာခြံဆိုင်နေလို့သူ့စီမရရအောင်ခက်ရခက်စီလိုက်သွားပြီးတော့မေးမြန်းခဲ့ရတာအဲ့ရောမှာပဲအကြောင်းစုံသိခဲ့ရတာတကယ်တော့ထောရှင်ပုံနမီရဲ့ဘဝတနာစုကကောင်းတယ်ဟာသူ့ရဲ့တဦးရဲ့တော်သားထောက်တာအောင်ကျော်ဦးဟာလင်းငနဲ့တာအရွယ်မှာအယိုးပြော့ရွာကပိုလီယိုဖြစ်ပြီးတော့ဒုက္ခိတာလည်းဖြစ်တော့မလို့ဒါအမိခင်ဖြစ်တဲ့တော်ရှင်ပုံနဲ့မိကပြုစုဆောက်ရှောက်ခဲ့ရတာတားဖြစ်သူလူစုမဖြောင်းအောင်စေရောကိုရောနှစ်ပြီးတော့အချိန်ပြည့်ပြုစုကူတာနေရတော့သူတိတ်ချစ်တဲ့သူ့ယောက်ျားပေါ်မယောဝတ်တရားလည်းမကြည်ပေါ်နိုင်တော့ဘောဟာဒီလိုနဲ့တားဖြစ်သူပိုလီယိုရွာကဆွဲဖေးရန်လွတ်ပြီးတော့ကျန်းမာလာတဲ့အချိန်မှာတော့တော်ရှင်ပုံနဲ့မိရဲ့ယောက်ျားမောင်အောင်ကျော်ဦးရဲ့အဖေကနောက်မင်းမယူထားတာတိသွားတော့တယ်အဲ့ဒီကလေးကဒေါ်ရှင်ပုံနမီကစိတ်ကြောက်ကြရဖြစ်လာတဲ့သူ့ရဲ့လင်ကြောက်ရကြားကလည်းစနီးနဲ့တောင်လုံးဝဥပိ္ပခါပြူပြီးညာဟင်ဝန်ပြန်မလာတော့ဘူးအဲ့ဒီမှာတင်ဒေါ်ရှင်ပုံနမီကစိတ်အကြီးကျယ်ထိခိုက်ပြီးတော့တနေ့ညနေဆောင်မှာတော့ညာပုံနမီဆိုင်ကြီးရဲ့အောက်ထပ်ကအခန်းမှာသူ့ကိုယ်သူဆွဲချိုးချပြီးတော့တက်တည်သွားခဲ့တာတဲ့ဒေါ်ရှင်ပုံနမီရဲ့အမှုကိုတိမ်မှုတင်ကေဖွင့်ပြီးတော့ဓမ္မတာတိုင်းတည်ဆုံးခြင်းဟုတ်မဟုတ်အဲ့ရောကအာယုံဖြစ်တဲ့ဥတင်ကစုံစမ်းခဲ့ရတယ်နောက်ဆုံး
ตัวกูดูสุสัยลูกตัวเรศวะทิ้งช้าจ้าแม่เชฟอยู่ไหนเนี่ยมีวะเท่าตอนเอาเจ้ากูนี่ตายอย่างมาตัวไม่โจดแล้วเนี่ยตียาวตุยลอยอะไรหรอตัวก็เอาเห็บไปอ่ะตัดดิลเล่เลยจ้าวอะไรตัดดิบยังเอาไปรู้มาลงมีอะไรเนี่ยเปลี่ยนลุยเสียงยาร้อนจิ้มไม่ปูเกียร์อะไรเสียงมาชาวลาวตัดดิลเล่เนี่ยมีอ่ะกูมาโยกับพี่ตัวเรศวะหรอแล้วตัวตัดดิลเล่ไล่เชียร์สาวอ่ะตัวพี่อ่ะเอ็นดาวิพับเปลี่ยนลุยตัวสามเอลุยตัวมีอะ
ตัวอ่ะปัญญาตัดลูกจี้ลูกอ่ะเสียวินเตียทําไมตู้เยใส่มางงเงรอยากระเดแทนอ่ะเอ็มแมตันจี้มาเกเลยไอ้สิทธิ์เนี่ยเผอมาไม่เปลี่ยวเว้ยตู้เยอตวินใส่ไม่ตีสิทธิ์เดมาโคอ้างนี่เกยอ่ะตู้อมีเนี่ยปะตะเดอะเพ็ดเป็ดတွေอ่ะตะคู่จုံเนี่ยคามาตู้อมีเนี่ยปะตะไปแล้วขันซ้าได้สิทธิ์จะจะเวทนาเปลี่ยนปอลาမျိုးဖြစ်တတ်တာငါ့ကိုตู้อมีเนี่ยตู้เลยဆိုပြီးတော့ဒီကိုခေါ်လာခဲ့တာနန်းကလေးอ่ะต
တော်ပါဟာနန်းကလေးအဖြစ်ကိုသိရနေတယ်စိတ်ပြက်လုံးလုံးငါနှစ်ကိုလွမ်းနေရတာအခုလို့ပြန်ဆုံးရတော့အရန်အိုးဝမ်းတာရတယ်ခွေးကဒီမှာစိတ်သက်သာတမနဲ့ဆုံးမရအခက်ခဲတွေ့လို့အကုတ်ပြီးတော့တတ်မင်ပါရဲ့နောက်တစ်ခါနှစ်ကိုလာမတွေ့တော့မိဝါလည်းအလကားစားတာပါဟာနေအောင်ငေါ့လာမတွေ့ပဲနေနိုင်လို့လားကြည်ပြောလေကဲလေပါလားရွှေနှိပကလုံးနဲ့ကောက်ထုတ်လိုက်လို့တော်ကြပလက်အရာရှူရိုက်လို့ဆိုပြီးတော့ငါအဖမ်းခံနေရအောင်မယ်ကိုကျစ်သူကထုတာပဲသွေးထွက်တယ်လို့ဖြစ်လဲငါအမှုမဖွင့်ပါအောင်တော်ပြီတော်ပြီနေရာလေးငယ်ချင်းဟုတ်မပြောက်သေးဘူးတိလားငါသွားတော့မယ်ဝါစီတို့ဈေးရနေထွက်လာတာနေပြီမိဝါဘာပဲဖြစ်ဖြစ်သတိဝရရနိုင်နေနော်အေးပါစိတ်ချပါဈေးအဝစီကိုထွက်ခွာပါတဲ့ငယ်ချင်းမလေးကိုငေးကြည့်ရင်အိုင်အိုချစ်သူရဲ့ရင်ကတိမ်မွေးစွာခုန်လှုပ်လျက်အော်မိဝါနေ့ကိုစီအိုင်ဦးငွေကိုင်စီမှာပကြီးပညာအထူးစီပုခရရအရေးတကြီးနဲ့ချစ်လာခဲ့ရတာပါဟာဘဝအတွက်လှုပ်ရှားရင်နည်းနည်းငါဝေးခဲ့ရပေမဲ့ဆက်သွယ်လို့ရတဲ့ရောငါဆက်သွယ်ခဲ့ပါတယ်ဘယ်တော့မှမမေ့ခဲ့ပါဘူးခုတစ်ကြိမ်ပြန်ဆုံရတော့ထာဝရမဝေးဖို့စုံစည်းခြင်းဖြစ်ပါစီလို့ပဲအခါခါဆူတောင်းနေပါမယ်ဟာမြတ်ပုံနမီဆိုင်ရို့ပြန်ရောက်တော့ခင်ဗျားကစိတ်ဝင်စားဆုံးမှာသောရှင်ပုံနမီဇွဲချိုးချတည်ဆုံးတဲ့အခမ်းအနားဖြစ်လေရဲ့နေ့လယ်စာစားဖို့ထမင်းစားဆောင်ဝင်ထွက်တဲ့အခါမှာရောညစာစားဖို့ထမင်းစားဆောင်လာတဲ့အခါမှာပါထမင်းစားဆောင်နဲ့ကဲ့ရဲ့လက်ရဘက်ခန္ဓာကောင်ကိုမတိမတာအကဲခတ်ကြည့်ရတယ်။ထိုခန်းနဲ့ဝင်ကြည့်ဖို့စိတ်ဆောနေရကြတနေ့လုံးပကြီဆွဲရတာတော့မဖြောင်းအကာလညမှောင်မိုက်နေပြီ။ခင်ဝင်းဝါမှာဦးနန်တော်ရဲ့လှူရှာမှုတော့ငြိမ်သွားတဲ့အထိတီးခန့်ဆောက်စားနေလိုက်ပြီးတော့ညင်းတကောက်တိုင်းတော့ဦးနန်တော်ရဲ့လှူရှာမှုတွေငြိမ်သွားပြီ။တဲအိမ်လုံးစိတ်စိတ်ငြိမ်သွားမှသူမရဲ့လုပ်ငန်းကိုစတင်တော့တယ်။ချက်ကင်ထွက်ဝင်လိုက်ပြီးတော့လက်နှိပ်မျိုးကင်ပြီးအိတ်ခန်းထဲကနေထွက်လာတယ်။အောက်ထပ်တစ်ခုလုံးမှာလည်းအလင်းဖြော့ဖြော့အောက်မှာစိတ်ငြိမ်နေတယ်။ဝါစီတို့အိတ်ဆက်ရာဝဲဘက်အနောက်ဖေးမိဖို့ဆောင်လဲလှုပ်ရှားမှုမဲ့လျက်အိတ်ကမ်းမကြီးကိုဖျက်လျှောက်လာပြီးတော့လက်ရဘက်နောက်ဖေးဆောင်ထဲကိုရှောက်ဝင်လာတယ်။သူအကဲခတ်ကြည့်လိုက်ပြီးမှတော့ဝိစာလေးကိုကျေးတော့ကလောက်ကြီးရဲ့တော့ပေါက်ထဲကိုထိုးထည့်ပြီးတော့ဟိုဘက်ဒီဘက်ခတ်ကြကြာလှည့်လိုက်တယ်။စင်းကြက်လေးအိတ်ကမ်းမကြီးစီကမိရောက်လုံလုံမြင်လိုက်ရတာခင်ဝဝမှာစကနေတုံသွားတယ်။အိုးဒီဘက်ကလာနေပြီ။ငါ့ကိုဒီလိုအချိန်ဒီမှာတွေ့သွားရင်ဒုက္ခပါပဲ။ဘလို့အကြောင်းပြလို့မှမသိတော့ဘယ်မှာပုံရပါ။သူမပုံစရာကိုလိုက်ရှာတယ်။ဟိုတကဘယ်ထွက်တဲ့တကလည်းမသိဘူး။အော်မီးပုတ်ကနဲ့စက်နေတဲ့တကပဲ။လဝဲဘက်ကမီးအိမ်ကိုကင်ဆွေးထားတဲ့ဥနန်တော်မှာထမင်းစားကနဲ့ဝင်လာပြီးတော့ဟိုဒီစစ်စေးနေတယ်။ခင်ဝဝမီးပုတ်ကနဲ့ကူးသွားလိုက်ပြီးတော့တကချက်ကိုပိတ်လိုက်တယ်။ထိုချိန်ခင်းဝါကမိဖို့ကန်ထဲထွက်ပြီးဝါစေးရဲ့အိတ်ခန့်အရှိယဖြတ်ပြီးစင်းကြံလန်တိုင်းအိတ်ရှိအိတ်ကမာကြီးဆင်းပြီးလန့်ခဲ့ရတယ်။အဲ့ရကျိုးလေကားကြီးပေါ်ခပ်ပြေးပြေးတက်ပြီးတော့အိမ်ပေါ်တက်ကိုရင်တုံပန်းတုံနဲ့ရောက်သွားတော့တယ်။သူမအခန်းထဲပြန်ရောက်တော့မှပဲတပြင်းချနိုင်တော့တယ်။လုံလဝရိယကြီးမှလာတဲ့ဥနန်တော်ကြောင့်နောက်ညတွေမှလည်းအခွင့်မသာတတိယမြောက်ညမှာတော့အခွင့်အခါကိုစောင့်ရင်သူမမှမှေးကနေအိတ်ပြော်သွားလျာမိုးစင်စင်လင်းမှနိုးတော့တယ်။အင်းစာမဖတ်ရတာကြပဲနေလည်နေခင်ကြောက်လဲပကြီးရေးနေရတယ်မအားဘူးလေဒီနေ့တော့စာဖတ်ကျင်တယ်မမအတွက်ကော်ဖီတစ်ခွက်ပို့ပေးနော်ဦးနန်တော်စီပို့ရင်လည်းပေါ့ဟုတ်ကဲ့ဆရာမဝါစီတို့လာပို့ပါမယ်နော်ည9နာရီမှာဤပန်ကကော်ဖီနှစ်ခွက်တင်ပြီးတော့ခင်းဝါခန်းထဲဝင်လာတယ်ဒီစပွဲပေါ်မှာပဲလင်ပန်းချလိုက်ပါအောင်ကွယ်ဤပန်ဦးညီမလေးဖခင်ကနေမှလေးမမဖတ်မဲ့စာကိုလေးကြံခဲ့လို့တွားယူပေးပါလားဟုတ်ဤပန်ကယူသေးစာပြောပြီးတော့အခန်းထဲထွက်သွားစင်မှာခင်းဝါသူအိတ်မပြောင်းရင်တောက်ဖို့စောင့်ထားတဲ့အိတ်ဆေးပြားလေးကိုခြေပြီးကော်ဖီကွက်တစ်ခွက်တည်းကိုထည့်ပြီးတော့မှုေးလိုက်တယ်ခဏကြာတော့ဤပန်ပြန်ရောက်လာတယ်ဆရာမဒီစားအုပ်လား
เอเอแกอุ่นน่ะด้วยกาแฟตบปุไล่ป่าวกวยอีบังงวยลิ้นบ้านเลียวอยู่ริยอไอ้คันเนี่ยถั่วตวาเลยเอโทนอกตูมาอะฉิงกวนอ่อซอกเยสาอุกกูผ่านไปไล่เดเซนไนทูหลอกมาฉันชื่ออ่ะกาฮ้นเตออจ้าไล่ยาเรตูมาซาผ่านเนี่ยนี่ลุเล่ถะไปยอแม่นปะติมอกก็นี่งงจิไล่เดโอ้ดอเลียวเปลี่ยนลาล่ะไม่ติอูตูมาเซ่ลุชาลุปิ๊ดซินมาฉันซอกเนี่ยฉันซอกตะลงอ่ะปี้ถั่วลาไปยอตะกาอูพ่นไปนี่เดခနာချင်းမှာမြပုံနမီတက်အိမ်လောလှုပ်လှုပ်ရှားရှားဖြစ်သွားတော့တယ်။ခင်ဝင်ကလည်းအောက်ထပ်ကိုအပြေးအလွှတ်ဆင်းလာရတယ်။ထော်လေးဦးလေးထွန်းနေကောင်းရဲ့လား။အောင်မလီကောင်းလိုက်တာမှဒေါက်တာအောင်မြည်လို့ထိုးနေညဒေါက်တာရှိမှခီးပန့်လာတာကြောင့်အိမ်မောကျသွားလေရောတယ်။ခင်ဝင်ကတော့ကော်ဖီခက်ခါလေးတောက်ထားတာကြောင့်မျက်စိကြောင်ပင်စံအင်ကြီးတစ်ခုလုံးရှိလို့တယ်။အိမ်မောကျကြောင်စောင့်နေလိုက်တယ်။ဒီလိုနဲ့ညစ်တကောင်တိုင်ခဲ့ပြီ။မြပုံနမီစံအင်ကြီးမှတုတ်တုတ်တောင်မလုတော့ခဏအကြာမှာခင်ဝင်ကကျုံးလေကားတိုင်းဆင်းလာပြီးတော့လေကလေးတစ်စိတ်ချုံရောက်တော့လက်နေတမီနဲ့ထိုးပြီးနေရကပကြီကားရဲ့ရဒေါ်ရှင်ပုံနမီကိုတစ်ချက်ကြည့်လိုက်သေးတယ်။ဒီတခါတော့ပကြီကားရဲ့ဒေါ်ရှင်ပုံနမီကသူ့မောက်တတိပေးတယ်လို့မျက်လုံးပြူပြီးစူးစူးရဲ့ကြည့်နေမယ်လို့ထင်တယ်။မိနစ်ပိုင်းအတွင်းမှာခင်ဝင်ကအခန်းရှိကိုရောက်လာပြီးတော့စူးစားဖွင့်လိုက်တယ်။အခန်းထဲကိုရောက်သွားတော့မှတကားရွက်ကိုအသာပြန်ပိတ်လိုက်ပြီးရဲ့နောက်အခန်းအနှံ့ကိုထိုးကြည့်လိုက်တယ်။အခန်းအလယ်မှာထုတ်တန်းပေါ်ကျိုးတက်လန်းနဲ့တွဲလောင်းကြနေရဲ့စပင်ဖားရတဲ့လူသေးကောင်းရမမြုံလိမ့်မဲ့တွေ့လိုက်ရတော့ငေတန်ပါအောင်လန့်អော်လိုက်တယ်။ဟဲညဝင်အင်ကြီးဖပိုင်းနဲ့ဒေါ်ရှင်ပုံနမီရဲ့အလောင်းကြီးပါလား။ဒါပေမဲ့တေချာကြည့်ရောမှထို့အရာမှာတကယ်လူသေးအလောင်းကြီးမဟုတ်ပဲလူရုပ်ထုသာဖြစ်ကြောင်းတွေ့ရတယ်။ဒီရုပ်ထုရောဘာသဘောနဲ့ဒီလိုလှုပ်ထားတာပါလဲ။မိတို့ဖြစ်စေမောက်ပိန်းရဲ့အခန်းရဲ့မှာကြောက်မဖွယ်ကောင်းနေရောခင်ဝင်ကလည်းစိတ်ပြတ်စွာနဲ့အခန်းထဲကနေပြန်ထွက်လာတယ်။ထိုအခန်းနဲ့မျက်နှာချင်းစာအခန်းကိုပါတော့ဖွင့်ကြည့်ဖို့ဆုံးဖြတ်လိုက်တယ်။သူမအခန်းတစ်ခါကိုဖွင့်ပြီးတော့လမ်းဝင်လိုက်လေ။အင်းဒါတော့စတိုကန်းထင်တယ်။အခန်းအလယ်မှာတော့ကော်စောဟောင်းတစ်ချက်ခင်းထားပြီးတော့ထိုကော်စောပေါ်မှာလေးရောက်စပွဲတစ်လုံးရှိပြီးတော့စပွဲပေါ်မှာပန်အိုးအကွဲအပတ်သုံးလေးလောက်တွေ့ရတယ်။ဘလို့မှအသုံးမတည့်တဲ့ကြွေပန်းအကွဲတွေကိုတရွတ်တရတင်လာစပွဲခုံကြည့်ရင်ဖဝင်မကြတယ်လို့ခံစားရတယ်။ပြီးတော့ဒီလိုပစ္စည်းအဆုတ်ဟောင်းတွေရောပစ္စလက်ခတ်ထားတဲ့စတိုကန်ရောတော့ခတ်ပြီးတော့ပိတ်ထားဖို့လည်းမလိုဒီထဲမှာလှုပ်ဝက်တဲ့အရာတခုတော့ရှိနေလို့ပဲဒါကြောင့်သူမကစမ်းမြင်မော်ဒူးတစ်ဖက်ထောက်ထိုင်ချပြီးကော်စော့ရဲ့အနားစာကိုလှမ်းကြည့်ရဲ့အပေါ်ကစပွဲခုံခင်းထားတာကြောင့်ကော်စော့တိတ်မလို့မရသူမပြန်ထရက်လိုက်ပြီးတော့စပွဲခုံပေါ်ကျွေးပန်းအိုးယူစမ်းမြင်မော်လွတ်လွတ်ကင်ကင်ချပြီးတော့စပွဲခုံမှပြီးတော့ဖြည်းဖြည်းရွှေ့ရဲ့ပြီးရင်တော့ကော်စော့ဖြည်းဖြည်းချင်းလှန်တော့တယ်ဟော့ငါထင်တဲ့အတိုင်းပဲအံဖုံးတစ်ခုပါလားအံဖုံးဆွဲမလိုက်တဲ့အခါမှာအောက်မှာလေကတုတွေပါလားဒီမှာမြေအောက်ခန်းရှိနေအောင်ခင်ဝင်ကမြေအောက်ခန်းထဲဆင်းကြည့်ဖို့ဆုံးဖြတ်လိုက်တယ်ချက်ချင်းပဲသူမလေကတုတွေကိုနင်းပြီးတော့မြေအောက်ခန်းထဲကိုဆင်းလာပြီးတော့အောက်ဆုံးလေကတုတွေကိုရောက်ရှိလာပြီအဲ့ဒီအချိန်မှာမမျော်လင့်တဲ့အတန်ကိုကြားလိုက်ရတယ်အံဖုံးတကားဝအပေါ်ကလူတစ်ယောက်ရဲ့ခြေတန်းပဲသူမအပေါ်မောကြည့်လိုက်စင်ပါအံဖုံးတကားကိုအပေါ်ကတစုံတစ်ယောက်ကပိတ်လိုက်တော့တယ်ခင်ဝင်ကမှသွေးပြတ်ချောက်ချပြီးတော့ကြက်တီတီဝါရတယ်။ကြောက်သားလေကတွေတွေတာပြန်တက်လာပြီးတော့အန်ဖုံးတကောက်အားဆိုင်ပြီးတော့တွန်းတယ်။တကားရွက်ကလှုပ်တောင်မလို့မြေရောက်ခန်းရဲမှာတော့ထွေတူတူဘာမှရှိမနေပဲဝဲပက်နေရနာမှာတော့ကြောက်တစ်တာလိုလိုရှည်မျောမျောအရာရှိလေ။ကြောက်တစ်တာရဲ့အဖုံးကြောက်ပြားရုံတွန်းဖွင့်ရတယ်။ကြောက်သားချင်းပုတ်တိုက်တန်ထွက်ပေါ်လာပြီးကြောက်တစ်တာရထဝက်လောက်ပွင့်သွားတော့ကြောက်တစ်တာရပုတ်အပ်အပ်အနှံ့ဆိုတက်လာတော့တယ်။ကျောက်တက်တာထဲမှာပလက်လင်းလျောင်းနေရဲ့အမျိုးသမီးအလောင်းတလောင်းချောက်ချောက်ဖွဲ့တွေ့လိုက်ရတယ်။ရုပ်ဆင်းတိတ်မပြတ်လာတဲ့အလောင်းရဲ့မျက်နှာကို "तू မကြည့်ရင်ပို့ပြီးတော့တုံ့လှုပ်လာတယ်။"အိုး၊သူ့ငါတနေရာမှာတွေ့ဖို့ပါတယ်။ဘသူပါလဲ"ဟုတ်တယ်၊ငါပကြီဆွဲနေရော။လှေကတိတွေပေါ်မှာရက်ကြည့်နေတဲ့သူကဒီအလောင်းမှာလား။သူ့ရဲ့တွေလက်လက်မျက်နှာကိုငါမှတ်မိပါတယ်။"အော်၊လက်ဆက်သက်တော့ပျောက်ဆုံးနေရဲဆိုရဲနန်းကလျာရဲ့အလောင်းမှာလား။နန်းနန်းကလျာကိုတက်ပြီးတော့အလောင်းကိုဖြောက်ဖြက်ထားတာပဲ။ငါရောတတ်မလားမသိဘူးခင်ဝဲဝါကြောက်ခေါင်းတလားယူပြန်ဖိုးလိုက်ပြီးမြေအောက်ခန်းရဲ့နေရတစ်ဖက်ကိုသွားပြီးစိတ်ပြက်လက်ပြက်မိထိုင်ချလိုက်တယ်။သူမကြောက်သားနေရကိုနွမ်းလျက်စာမိထားရင်ပင်မနွမ်းနေလာတာကြောင့်မိကနဲ့အိပ်ပျော်သွားတော့တယ်။အေးဆက်လာတဲ့ရေနဲ့မျက်နှာပတ်ချင်ခံလိုက်ရတော့အိမ်မောကျနေခင်ဝဲဝါမှာလန့်ဖြန့်နိုးသွားတော့တယ်။နုံနုံချင်းမှမင်းညာအဖြစ်ပြက်ကိုတတိယပြီးတော့သူမရှိနှက်လန့်ခန့်အကွာမှာခါထောက်ရက်ကြည့်နေတဲ့သူကိုအထိတ်တလန့်ကြည့်လိုက်တဲ့အခါမှာโอ้อูอูนั่นเนาะเต้ยหุบตาบ่โกอลุกก็บ่ลุกเป็นเนี่ยสะสุจินเนี่ยปะจีเสียมา
ဟိုတစ္ဆာပြင်မှာနန်းကလန်နာကိုလိုက်ချင်လို့ငါရဲ့လှုပ်ဝက်ချက်ပေါ်လှုပ်တာပေါ့ဟုတ်လားမင်းကိုမတင်ကားလို့စောက်ကြည့်နေတာကြာပြီဒါဆိုနန်းကလျာကိုရှင်တက်လိုက်တာပေါ့ဟုတ်လားတိတ်ဟုတ်တာပေါ့နန်းကလျာမောင်ဦးနဲ့လက်ထပ်ပြီးမှဆုံးခွာထွက်ပြေးဖို့ကြံနေဟိုဆက်ပြင်းစရာအဆုတ်ပလုံးနဲ့ဆက်သွယ်မှုရပြီးတော့လင်သားအပေါ်တစ္ဆာမယ်ငါသားတယောက်လူချစ်တဲ့မောင်ဦးအပေါ်မှာတစ္ဆာမယ်တော့အမုန်းဆုံးပဲဒါကြောင့်တက်ပြစ်လိုက်တာတစ္ဆာမဲ့ခြင်းအောင်လေတော်ရှင်ပုံနမီဇွဲချွတ်ချတဲ့ပုံစံလှုပ်ထားလဲရှင်လက်ချက်ပေါ့ဟုတ်တယ်မောင်ဦးတနေ့ကျရင်သူ့အမေတေသွားပြီဆိုတာလက်ခံလာတဲ့အခါမှာသူ့အမေဘလို့တေခဲ့ရလဲဆိုတာပြချင်လို့ဆက်ပကြီးဆရာတယောက်စီမှာအပ်ပြီးတော့အဲ့ဒီအယုံကိုလှုပ်ခိုင်းလာငါရဲ့လှုပ်ဝက်ချက်တွေကိုဆက်စုဖော်ထုတ်တဲ့ပကြီးဆရာမနန်းကလေးရလို့တေစီရမယ်တေဖို့တာပြင်တော့ဦးနန်းတော်ကနှိမ်ညက်စွာခုံအုပ်ပြီးတော့လေပင်းကိုညှစ်တော့တယ်ခင်ဗျားကအတကုံရုံးကန်ပြီမဲ့သူမရဲ့လေပင်းကအစ်တထက်အစ်လာပြီးတော့အသက်ရှူကျက်လာတော့တယ်။ခင်မောကမှာအာအင်ကုန်ခတ်တယ်လို့ဖြစ်ပြီးတော့တွန်းထိုးရုံကံမှုအာရော့လာပြီးတတိလက်ချင်းတယ်လို့ဖြစ်လာတယ်။ထိုစင်မှာကျေလောင်နဲ့ထိခတ်တန်တဲ့အတူခင်မောကတဖို့ကျူးစားနေရဲ့ဥနန်တော်ရဲ့ခေါင်းကတွေးရကြသွားပြီးတော့လူလဲလဲကြသွားတယ်။သို့တော့ဆွေနှစ်ဘက်ကြီးလိုက်ဥနန်တော်ကလက်တဖက်နဲ့ခေါင်းကိုအုပ်ကိုင်ပြီးအခြားလက်တဖက်ကကြောက်သားကြံ့မြို့ထပြီးချက်ချင်းကုန်ယုံထရဲ့သူ့ရိုက်လိုက်တဲ့သူမော့ကြည့်လိုက်တယ်။သို့တော့ထိုခဏမှာပဲသူရဲ့မျက်နှာရာသွေးဆုပ်တလို့ဖွေးကနေဖြစ်ပြီးထင်ထိုင်ကြသွားတော့တယ်။ဟင်မောင်ဦးလူလေးမင်းကငါ့ကိုရိုက်တယ်ဟုတ်လား။ဟုတ်တယ်ကျုပ်အိပ်ပျော်နေတော့အောက်ထပ်ကနေအတန်တစ်ခုကြောင်နိုးလာပြီးတော့ထကြည့်ရတယ်ဒီမြောက်ခန်းကြီးရောက်လာခဲ့ရတာ။ခမည်းကြီးကကျုပ်အမေလိုမျက်နှိုးမရတူတယ်ဒုက္ခပဲတက်ဖြတ်ခဲ့ရလားဗျ။ဒါကြောင့်အခုလိုရိုက်ပြီးတော့တားဆီးလိုက်ရတာ။ခမည်းကြီးကကျုပ်ရဲ့ဘဝကိုဖျက်ခဲ့ရ။လူလေးကျုပ်ကိုအထင်မလွဲပါနဲ့ကွယ်။မင်းတို့ဦးနန်းတော်ကတားလေးလိုချစ်ခဲ့တာပါမင်းတို့ဒုက္ခပဲမဲ့တစ္ဆာပြန်မှာမိစ္ဆာတွေကိုပဲရှင်းခဲ့တာမင်းဘက်ကနေမခံနိုင်လို့လုပ်ခဲ့ရတာပါမလို့ချင်းခမည်းရကျုပ်ရဲ့အမေကိုပွားတို့တတ်တယ်လို့တပ်ဖို့စူးစမ်းရလို့ကျုပ်ရဲ့မျောလင်းချက်တွေကိုဖျက်ဆီးရတူခမည်းကိုလည်းကျုပ်ပြန်တတ်မယ်ထောက်ထအောင်ကျော်ဦးကလက်ထက်ထုတ်ကိုကာမြောက်ပြီးတော့လွှဲရိုက်ချလိုက်စဉ်တနက်တန်တစ်ချက်ထွက်ပေါ်လာပြီထောက်ထအောင်ကျော်ဦးရဲ့လက်ကသွေးယူထွက်ပြီးလက်ထက်ထုတ်မှလည်းကြောက်သားကြက်မြင့်ပေါ်လွတ်ကျသွားလေရောတယ်ဒေါက်တာအောင်ကျော်ဦးကတနက်ကြီးရှက်မှန်သွားတယ်။သူ့လက်မောင်းတစ်ဖက်ကိုအခြားလက်တစ်ဖက်နဲ့အုပ်ကရင်တနက်နဲ့ပြစ်လိုက်သူကိုလှဲကြည့်လိုက်တယ်။မြေအောက်ခန့်ကိုဆင်းတဲ့ကြောက်သားလေးကလေးတို့ပေါ်မှာပြစ်စတူတနက်ကမြင်ရက်နေရအိုင်အိုချစ်သွေးပဲဖြစ်လေရဲ့။ဟင်ချစ်သွေးခင်ဗျားကဝမ်းတာအားရခေါ်ရင်ထားရလိုက်စင်မှာယူနီဖောင်းအပြည့်နဲ့ပလေးသား၃လျောက်ကအိုင်အိုချစ်သွေးနောက်ကလိုက်လာပြီးတော့ဦးနန်တော်လက်ထိတ်ခတ်လိုက်တယ်။တို့ဒီမြတ်ပုံနမီဆိုင်ကြီးကိုအမြဲစောင့်ကြည့်နေကြတာမိပါဒီနေ့ညမှာမှအိမ်ထဲမှာလှုပ်လှုပ်ရှားဖြစ်နေတာရောညကြည့်မှပြောင်းနေတွေ့ရလို့အချင်းမီဝင်လာခဲ့တာမြေအောင်ခန်းကဦးနန်တော်ကိုလက်တိတ်ခက်ခေါ်သွားတယ်လို့ပလေးသားနှစ်ယောက်ကဒေါက်တာအောင်ကျော်ဦးကိုတွေ့ပြီးကြောက်သားလေကတိုင်းတက်သွားတော့တယ်ကဲမီဝါနေလက်ပင်ပန်းလာပါပြီအိမ်ပေါ်မှာအနားယူလိုက်အောင်ပြီးမှစစ်ချက်ယူမယ်နော်အေးပါဟာဘာပဲဖြစ်ဖြစ်မင်းကိုကျေးဇူးတင်ပါတယ်ချစ်သွေးရဲ့ခြံဝန်းအရှိပိုင်းရှိဆွေတော်ပန်းရုံတစ်ပေကခုံတန်းရလေးမှာအတူတွဲထားရင်ခင်ဝင်ဝါမနဦးနေကြည်နုနုအောင်မှာခံညာလှပနေတဲ့မြတ်ပုံနမီဆိုင်ကြီးကိုငီးမော့ကြည့်ပြီးချစ်သွေးကိုခတ်တိုးတိုးလေးပြောလိုက်လေဒီမြတ်ပုံနမီဆိုင်ကြီးမှာဖြစ်ပျက်ခဲ့ရတာကြောက်စရာထိတ်လန့်စရာကြေကွဲစရာတွေပဲနော်တကယ်ပြဿနာဆိုင်ကြီးပါပဲချစ်သွေးရဲ့မြတ်ပုံနမီမှာအဲ့လိုအဖြစ်အပျက်တွေဖြစ်ပျက်ခဲ့တာတကယ်တော့သမှုတရားတန်ရုံစင်ကြောင့်ဖြစ်ပျက်ခဲ့ရတာမိပါဒါကြောင့်ဒီဆိုင်ကြီးဟာပြဿနာဆိုင်အန်ဒီယဆိုင်မဟုတ်ပါဘူးတမှုတရားဆန်အိမ်မှာမိပါစိတ်ဒဇဝေဒနာကိုကုစားပြီးရနာထောက်တာအောင်ကျော်ဦးတရားဒီတမှုတရားဆန်အိမ်ကိုအေဂျင့်အောင်မြေစွာဥဆောင်သွားနိုင်ပါစေလို့ပဲဒုစုတောင်းပါတယ်ဟာပြီးတော့ဘာဖြစ်လဲချစ်သွေးစိတ်တူကိုတူနေနဲ့တူနှစ်ယောက်လဲအင်းငိမ့်ချမ်းမြလာတဲ့တမှုတရားဆန်တိဆောက်ကြအောင်လို့နော်နောက်ဆုံးတော့လဲထီပူတာပဲစိုက်တာပေါ့ဟုတ်လားချစ်သွေးဒါပေါ့တမှုတရားရထားတော့အချစ်ပူတာပဲစိုက်ရမှာပေါ့မဟုတ်ဘူးလားဒီနေ့ညမှာတက်ဆက်ပေးသွားတယ်တမှုတရားဆန်အိမ်ဆွေဇလန်လေးရဲ့စက်သိန်းပါကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်